သူဘာသာသူလိလာတယူနိုင်စွမ်းရှိတဲ့ဆက်ရုပ်ကိုနှောင်းဝင်းနိုင်ငံအော့စလိုမြို့ကသိပ္ပံပညာရှင်တွေစတင်ဆက်သတ်နေကြပါပြီ။အဲ့ဒီဆက်ရုပ်ကိုရှာဖွေရင်းတဲ့ကေဆေးရေးလုပ်ငန်းတွေနောက်အလားလာရှိတဲ့တခြားဂျူကဘာတွေမှာဓာတ်သတ္တုရှာဖွေတူဖို့ရေးအတွက်သုံးမယ်လို့မျှော်လင့်ထားကြပါတယ်။ရက်တာသတင်းဆောင်မတဲ့ဘက်ကိုအခြေခံပြီးတော့ကိုငင်းချန်းကအကြောင်းစုံတင်ပြပါမယ်ရှင်။ဘေးအန္တရာယ်ကျရောက်တဲ့ဒေသတွေမှာကယ်ဆယ်ရေးဝန်ထမ်းတွေအတွက်အန္တရာယ်ကြီးလွန်းတဲ့အတွက်ကယ်ဆယ်ရေးဆက်ရုပ်တွေကိုသုံးဖို့အကြံပေးတာကြားလှပါပြီ။အဲ့ဒီစိတ်ကူးကိုတကယ်ဖြစ်လာစေဖို့အတွက်အော့စလိုတက္ကသိုလ်ကသုတေသနပညာရှင်တွေကကြိုးပမ်းနေကြပါပြီ။သူတို့ဟာသုဘသာသူသင်ယူနိုင်စွမ်းရှိတဲ့ဆက်ရုပ်တွေကိုတီထွင်နေတာပါ။အခက်အခဲတွေအတားအဆီးတွေကြုံတွေ့ရင်ဘလို့ရှောင်ရှားမလဲဆိုတဲ့စွမ်းရည်ရှိအောင်ကွန်ပျူတာအစီအစဉ်တွေကိုဆက်ရုပ်ထဲမှာထည့်သွင်းပေးထားတာပါ။လုံးဖို့ကင်ဘတ်တွေနဲ့အတူသုံးဘက်မြင် 3D ပရင်တာကိုသုံးပြီးဆက်ရုပ်တွေထုတ်လုပ်နေတဲ့အကြောင်းတွဲဘက်ပေါင်မောက်ခကေရာဂလက်တာကပြောပါတယ် The robots we are testing on now ကျွန်တော်တို့အခုစမ်းနေတဲ့ဆက်ရုပ်ကအခြေခံပုံစံအဆင့်ပဲရှိပါသေးတယ်သူတို့ခြေထောက်ပုံစံတွေကိုသုံးဘက်မြင်ပရင်တာသုံးပြီးထုတ်ထားတာပါနောက်ပြီးခြေထောက်တွေဘယ်လိုလှောင်ရှားမလဲဆိုတာကတော့ဒီကွန်ပျူတာထဲမှာစမ်းသပ်ပြီးအပြင်မှာစမ်းသပ်ဖို့အတွက်ကတော့မော်တာတွေတက်ထားပါတယ်သုတေသနပညာရှင် Ivan Simonson ကဆက်ရုပ်ရဲ့အခြေခံပုံစံ၅မျိုးကိုကွန်ပျူတာထဲမှာစမ်းပြီးတဲ့နောက်စမ်းသက်ခန်းကျမ်းပြင်ပေါ်မှာချစမ်းနေတာပါ။ကွန်ပျူတာထဲကစမ်းသက်ချက်တွေနဲ့အပြင်ကစမ်းသက်ချက်တွေရဲ့ကွာခြားမှုကိုနည်းနိုင်သမျှနည်းအောင်လုပ်နိုင်ရင်တကယ့်အောင်မြင်မှုရမယ်လို့အဖွဲ့ကောင်းဆောင်Jim Torreson ကပြောပါတယ်။ It will be important to have predictable behavior of robots.ဒီဆက်ရုပ်တွေရဲ့လှုပ်ရှားမှုတွေကိုခံမနိုင်မှုကအရေးကြီးပါတယ်။ကျွန်တော်ထင်မှတ်ထားတဲ့လှုပ်ရှားမှုမျိုးမလုပ်ဘူးဆိုတာသိဖို့လည်းလိုပါတယ်။ဒီဆက်ရုပ်တွေရဲ့အစိပ်ပိုင်းတွေပြတ်သွားရင်အလွယ်တကူပြန်လည်ပြင်ဆင်ဖို့သုံးဘက်မြင်ပရင်တာအသေးလေးနဲ့ထုတ်လို့ရပါတယ်လို့ Galactor ကပြောပါတယ်။ In case there is some unexpected barrier, some new terrain, or if a part of the robot တကယ်လို့မမျော်လင့်တဲ့တားဆီးတွေမြင်မျက်နှာပြင်ပုံစံအသစ်တွေဒါမှမဟုတ်ဆက်ရုပ်ရဲ့အစိပိုင်းတစ်ခုခုကပြတ်သွားတာမျိုးအခြေအနေအသစ်မှာအလုံးမလုံးနိုင်တာမျိုးဆိုရင်ကျွန်တော်တို့ရဲ့ဆက်ရုပ်ကိုသူ့ဘာသာသူပြင်ဆင်တာပဲဖြစ်ဖြစ်ပုံစံအသစ်ပြောင်းပြီးလိုင်လျောညီထွေဖြစ်အောင်ပြောင်းလဲတာပဲဖြစ်ဖြစ်လုံနိုင်စေဖို့တီထွင်နေတာပါအဲ့ဒီလိုဆက်ရုပ်တွေဟာတခြားဂျိုကဘာကိုသွားပြီးဓာတ်သတ္တုရှာဖွေ 2.4 တွေလောက်တဲ့နေရာမှာသုံးနိုင်တယ်လို့တီထွင်တဲ့အဖွဲ့ကပြောပါတယ်ခင်ဗျာ